ပါလီစောပါဒီကနေ့ဇူလိုင်လ12ရက်နေ့နော်ရီဇီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအင်မြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ ELP ကဖမ်းဆီးထားသူတယောက်ကိုမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ကပြန်လည်စီစစ်ပေးဖို့မိသားစုဝင်တွေကအဲ့ဒီကော်မရှင်ကိုတိုင်ကြားထားတဲ့သတင်း။ရခိုင်မှာတတော်ဖုံးလုံးမှု area ကျဆင်းနေတယ်လို့စစ်ကောင်စီရဲ့တယံဇာတဝန်ကြီးကဝန်ခံလိုက်တဲ့သတင်း။ဒေါက်အောင်ဆန်းစုကြည်နဲ့ထိုင်းဒုတိယဝန်ကြီးချုပ်တို့တွေ့ဆုံခဲ့တယ်လို့ဂျပန်သတင်းမီဒီယာ Pan Orient News မှာဖော်ပြထားတဲ့ဆိုတဲ့သတင်းစတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်ဒေါက်ဆောင်မြတ်ရွာသားလေးဦးဆောင်တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP အဖွဲ့ကွေးကစစ်တွေဒေသခံတယောက်ကိုမတရားဖမ်းဆီးရှုံ့နှောင်ထားတဲ့အတွက်ပြန်လည်စီစစ်ပေးဖို့မိသားစုဝင်တွေကနေမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ထံကိုတိုင်ကြားထားပါတယ်ဖန်စီခံရသူကိုကျော်နိုင်ဦးဟာဘေးအဖွေအစည်းနဲ့မှအဆက်အသွယ်မရှိခဲ့တဲ့အတွက်ကြောင့်မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ကပြန်လည်စီစစ်ပေးဖို့ကိုဖခင်ဖြစ်တဲ့ဦးထွန်းအေးမောင်ကဇူလိုင်လ17ရက်နေ့မနေ့ကစပေးဖို့တိုင်ကြားလိုက်တာဖြစ်ပါတယ်။ဦးကျော်နိုင်ဦးကိုပြီးခဲ့တဲ့ဇူလိုင်လ3ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ ELP တပ်ဖွဲ့ဝင်တွေဟာအရဲဝတ်တွေနဲ့လာရောက်ဖမ်းဆီးသွားတာဖြစ်ပြီးဇူလိုင်လ17ရက်နေ့မနေ့ကအထိအဆက်အသွယ်မရသေးဘူးလို့လည်းဖခင်ဖြစ်သူကပြောဆိုပါတယ်။ပြီးခဲ့တဲ့ဇူလိုင်လ1ရက်နေ့က ALP ပါတီဒုတိယဥက္ကဋ္ဌခိုင်နီယောင်တယင်းမိုးခိုက်ကျော်မင်းနဲ့တပ်သားကြော့ကျော်နိုင်တို့ဟာတနက်နေ့ပြစ်ခတ်ခံရပြီးတေဆုံခဲ့ရသလိုနောက်ထပ်တပ်ဖွဲ့ဝင်3ယောက်ဟာလည်းတရားရရှိခဲ့ပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးကိုကျော်နိုင်ဦးအပါအဝင်စစ်တွေဒေသခံတချို့ဟာလည်းဖမ်းဆီးရှုံ့နှောင်ခံထားရတာဖြစ်တယ်လို့သိရပါတယ်ရှင်။ရခိုင်ပြည်နယ်မှာတတော်ဖုံးလွှမ်းမှု area ကျဆင်းနေတယ်လို့စစ်ကောင်စီရဲ့တယံဇာတနဲ့တဘဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးခင်မောင်ရီကဝန်ခံပြောဆိုလိုက်ပါတယ်။ဇူလိုင်လ2ရက်နေ့ကစစ်တွေမျိုးပြည်နယ်တည်တော်ဦးစီးဌာနရုံးမှာပြောဆိုခဲ့တာဖြစ်ပြီးမုံတိုင်းကျောင်းတပ်ပင်တွေအများကြီးပျက်စီးကျူးကျခဲ့ရတာမို့အခုမိုးရွာသည့်ကာလမှာတပ်ပင်2သိန်းကျော်ကိုအထူးစီမံချက်တရက်အနေနဲ့စိုက်ပျိုးရမယ်လို့လည်းဆိုထားပါတယ်။ရခိုင်ရိုးမပေါ်မှာတည်တော် area တွေပျောက်ကွယ်လာတာဟာနှစ်စဉ်တစ်တန့်ချိန်ပေါင်းများစွာကိုနိုင်ငံသားကိုတင်ပို့ရောင်းချနေတဲ့တရားမဝင်တစ်မောင်းခိုးလုပ်ငန်းတွေကြောင့်ဖြစ်တယ်လို့အမျိုးနေကတဘဝပတ်ဝန်းကျင်ထိန်းသိမ်းရေးလှုပ်ရှားသူကိုမျိုးလင်းကပြောပါရယ်အလားတူပဲရခိုင်ကန်ရိုးတန်းကဒီရီတော် area တွေပြောက်ွက်လာတာဟာလည်းမိသွေးဖုတ်လုပ်ငန်းတွေအုပ်ဖုတ်လုပ်ငန်းတွေငါးပစုံမွေးမြူတဲ့ကန်တွေတိုးရှင်းလုပ်ကင်ဖို့အတွက်ဒီရီတော်တွေကိုခုတ်ထွင်ရှင်းလင်းတာတွေကြောင့်ဖြစ်တယ်လို့ပြောပါရယ်ရခိုင်ပြည်နယ်ထဲမှာတည်တော် area စုစုပေါင်း28သိန်း6000ကျော်ရှိခဲ့တယ်လို့ပြည်နယ်တည်တော်ဦးစီးဌာနရဲ့2020ပြည်နယ်အတွင်းကောက်ယူခဲ့တဲ့စည်းရင်းတွေအရသိရပါရယ်အရင်ကဆိုရင်ဒီရီတော် area 4သိန်းကျော်ရှိခဲ့ရကနေ2021ခုနှစ်မှာဧက3သိန်းလောက်ပဲကျန်ရှိတော့တယ်လို့လည်းသိရပါတယ်ရှင်။တောင်ကုန်းမြို့နယ်ဖောင်ခါရွာကအသက်73နှစ်အရွယ်ငါးတန်းကျောင်းသားမောင်စိုးစရာဖြိုးဟာသွေးလံတုပ်ကွေးဖြစ်လို့ရန်ကုန်ဆေးရုံကြီးမှာဆေးကုသမှုခံယူနေရင်းကနေဇူလိုင်လ10ရက်နေ့ကတည်ဆောက်ခဲ့ရတယ်လို့မိသားစုဝင်တွေစီကနေသိရပါတယ်။ဇွန်လကုန်ပိုင်းလောက်ကလေးကရုတ်တရက်အဖျားဝင်ပြီးနေမကောင်ဖြစ်ခဲ့ရကနေကိုအပူရှိန်နဲ့လဲမြင့်တက်နေလို့တာမန်ဖျားတဲ့အထင်ပြီးရွာကအလွတ်ဆေးဆရာနဲ့ကုသခဲ့ပေမဲ့မတက်တာတဲ့အတွက်ကြောင့်ရန်ကုန်ဆေးရုံကြီးကိုသွားရောက်ကုသခဲ့ရတယ်လို့မိသားစုဝင်တဦးကပြောပါရယ်။မောင်စိုးစရာဖြိုးရဲ့ရုပ်အလောင်းကိုတော့ဒီကနေ့ဇူလိုင်လ12ရက်နေ့မှာတောင်တကုန်မြို့နယ်ကြည်စုတုတ်တံမှာတကြိုခဲ့တယ်လို့သိရပါရယ်။ပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကလည်းမြေပုံမြို့နယ်ညောင်တော်ရွာကအသက်၅နှစ်အရွယ်မိန်းကလေးတဦးဟာသွေးလွန်တုပ်ကွေးယောဂနဲ့ပေါက်တော်ဆေးရုံမှာတည်ဆုံခဲ့ရပါတယ်။ရခိုင်မှာလက်ရှိသွေးလွန်တုပ်ကွေးယောဂဖြစ်ပွားသူ400ကျော်အထိရှိနေပြီလို့ပြည်နေပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့ဇွန်လ30ရက်နေ့အထိကောက်ယူထားတဲ့စာရင်းတွေအရသိရပါတယ်။အသက်တစ်နှစ်အောက်ကနေအသက်15နှစ်အထက်ကလေးငယ်တွေအဖြစ်များကြပြီးလူကြီးတွေလည်းဖြစ်ပွားမှုတွေရှိနေတယ်လို့စာရင်းအရသိရပါတယ်ရှင်။တောင်ကုန်းမြို့ကဒေသခံ6ဦးဟာရခိုင်တပ်တော်အေအေနဲ့ဆက်စပ်တဲ့ဆိုပြီး3နှစ်ကျော်ကြာအမှုရင်ဆိုင်ခဲ့ရပြီးနောက်ဇူလိုင်လ17ရက်နေ့မနေ့ကထောင်ထဲ4နှစ်စီအမိရှမှတ်ခံလိုက်ရတယ်လို့သိရပါတယ်။သူတို့တွေကတော့တောင်ကုန်းမြို့နယ်စာပြင်းရွာကကိုတန်းတိုင်းရှက်ပေါက်ရွာကကိုကျော်တင်အောင်ကိုနေရေးဝင်းကိုထွေးမောင်မအီမြို့ကညီကိုနှစ်ယောက်ဖြစ်ကြတဲ့ကိုတန်းစော်ထင်းနဲ့ကိုတန်းစော်စော်တို့ဖြစ်ကြပါတယ်။သူတို့တွေကိုတော့အေးအေးနဲ့ဆက်ဆက်တယ်ဆိုပြီးအကြမ်းဖက်မှုတပ်ဖြတ်ရေးဥပဒေပုံမှ52ကာကြီးနဲ့တောင်ကုန်းမြို့နယ်တရားရုံးကတရားစီရင်ချက်ချမှတ်လိုက်တာဖြစ်တယ်လို့အဲ့ဒီအမှုကိုလိုက်ပါဆောင်ရွက်ပေးနေတယ်တရားလွှတ်တော်ရှင်နေဦးတင်ညိုကပြောဆိုပါတယ်သူတို့ကိုစတင်ဖမ်းဆီးတရားဆွေးဆိုခဲ့စဉ်ကအေးအေးနဲ့ဆက်ဆက်တယ်ဆိုပြီးဖောက်ခွေရေးပစ္စည်းတွေနဲ့သက်ဆိုင်တဲ့အကြမ်းဖက်မှုတပ်ဖြတ်ရေးဥပဒေပုံမှ50စာမျက်နှာဆွေး50ညရုံးနဲ့တရားဆွေးဆိုခဲ့ပေမဲ့လည်းတရားရုံးမှာစစ်ဆေးတဲ့အခါမှာတော့အဲ့ဒီပုံမှတွေနဲ့ညှိစုံမှုမရှိဘူးဆိုပြီးပုံမှ52ကာကြီးနဲ့ပြောင်းလဲတရားဆွေးဆိုကထောင်ထဲချမှတ်လိုက်တာဖြစ်တယ်လို့ဦးတင်ညိုကပြောပါတယ်စ
ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ထောင်သွင်းအကျဉ်းချခံနေရတဲ့ဒေါ်အောင်ဆန်းစုကြည်ကိုထိုင်းဒုတိယဝန်ကြီးရှုံနဲ့နိုင်ငံသားရေးဝန်ကြီးဒရပရာမုတ်တွင်နိုင်ကဇူလိုင်လ9ရက်နေ့မှာတွေ့ဆုံခဲ့တယ်လို့ခိုင်လုံတဲ့သတင်းတွေအရသိရတယ်ဆိုပြီးဂျပန်သတင်းမီဒီယာတစ်ခုဖြစ်တဲ့ Pan Orient News မှာရေးသားဖော်ပြထားပါတယ်။တရားဝင်သတင်းထုတ်ပြန်တာမျိုးမရှိလို့အဲ့ဒီတွေ့ဆုံမှုဟာအင်ဒိုနီးရှားနိုင်ငံဂျကာတာမြို့အာဆီယံနိုင်ငံဂျာယေးဝန်ကြီးများအစည်းအဝေးမတိုင်မီတရက်အလုံးမှာအခုလိုထွက်ပေါ်လာတာဖြစ်ပါတယ်။ Pan Orient News ရဲ့ရေးသားဖော်ပြချက်အရဒေါ်အောင်ဆန်းစုကြည်ဟာအနောက်နိုင်ငံတွေရဲ့ထောက်ခံအားပေးမှုနဲ့ပြည်သူ့ကာကွယ်ရေးတပ် PDF သို့မဟုတ်အမျိုးသားညီညွတ်ရေးအစိုးရ NUG ကိုအသိအမှတ်လည်းမပြုထောက်လည်းမထောက်ခံဘူးဆိုပြီးတွေ့ဆုံမှုမှာအတည်ပြုပြောကြားခဲ့တဲ့ဆိုကရေးသားဖော်ပြထားတာဖြစ်ပါတယ်။လက်ရှိအင်ဒိုနီးရှားနိုင်ငံမှာကျင်းပနေတဲ့အာဆီယံနိုင်ငံဂျာယေးဝန်ကြီးများအစည်းအဝေးမှာမြန်မာအရေးကထိတ်ဆုံးကနေပါဝင်နေပြီးထိုင်းနိုင်ငံဂျာယေးဝန်ကြီးနဲ့ဒေါ်အောင်ဆန်းစုကြည်တို့တွေ့ဆုံခဲ့တဲ့သတင်းကြောင့်ရိုက်ခတ်မှုတွေဘယ်လိုရှိမယ်ဆိုတာကိုလည်းရှင်းရှင်းလင်းလင်းမသိရသေးဘဲမြန်မာနိုင်ငံအရေးဖြစ်ရှင်းရမှာလေထူခြားမှုတစုံတရာဖြစ်ပေါ်လာနိုင်မှုရှိမရှိကိုလည်းမသိရသေးဘူးလို့ Pan Orient News မှာရေးသားဖော်ပြထားပါတယ်။လာမယ့်ကြာသပတေးနေ့မှာစတင်တော်မယ်ထိုင်းလွှတ်တော်အတွင်ဝင်ကြီးချုပ်အသစ်ရွေးချယ်ပွဲမတိုင်ခင်မှာလက်ရှိထိုင်းရာယီဝင်ကြီးချုပ်ပရာယွတ်ရှင်အိုချာကသူ့ရဲ့ United Thai Nation Party ကနေနှုတ်ထွက်လိုက်ပြီးနိုင်ငံရေးကနေပါအနာယူတော်မယ်လို့ဇူလိုင်လ17ရက်နေ့မနေ့ကကြေညာလိုက်ပါတယ်။အငြိစားစစ်ဘုရှုပ်ကြီးပရာယွတ်ဟာအဲ့ဒီကြေညာချက်ကိုသူ့ရဲ့ပါတီရဲ့ Facebook စာမျက်နှာမှာဖော်ပြထားတာဖြစ်ပြီးပြီးခဲ့တဲ့မေလ14ရက်နေ့ရွေးကောက်ပွဲတုန်းကသူ့ကိုထောက်ခံခဲ့သူတွေကိုလည်းကျေးဇူးတင်တယ်လို့ဖော်ပြထားပါတယ်။ဝင်ကြီးချုပ်ပရာယွတ်ဟာလွန်ခဲ့တဲ့2014ခုနှစ်ကယင်းလက်ရှင်နာဝါထရာဦးဆောင်တဲ့ရွေးကောက်ပွဲအစိုးရကိုအာဏာသိမ်းခဲ့ပြီး9နှစ်ကြာတဲ့အထိစစ်အုပ်ချုပ်ရေးနဲ့ထိုင်းနိုင်ငံကိုအုပ်ချုပ်ခဲ့တာဖြစ်ပါတယ်။2019ခုနှစ်မှာတော့စစ်တပ်ခန့်ကော်မရှင်ကနေရေးဆွဲထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေအရရွေးကောက်ပွဲဝင်ခဲ့ကဝင်ကြီးချုပ်အဖြစ်အစိုးရဖွင့်နိုင်ခဲ့သူလည်းဖြစ်ပါတယ်ရှင်။နရင်းစရာသတင်းဌာနရဲ့နေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့နရီစီယာသတင်းဌာနကထုတ်လင်းတဲ့သတင်းတွေကို www.narisia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube, Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီစီယာရုပ်သံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။